Okay, learn computer. YouTube channel ni video pian le jo so lai ba de. Jano di ne mya we pe mae tin khin da ro Adobe Premiere Pro CC 2023 the ma jano re ni pi lo sequence le de go blo myo sne de ya ti saung ma le. Sequence ti saung lo ya de niya le de ya ba ne niya law shi nai le so de tin khin da le be phi pa de no. Da so yin jano re tin khin da go ma za tin khin ma jano re YouTube channel go subscribe ma lo ya de bu so yin subscribe le lou tha pe bo taung so ba de. The YouTube channel ni video tin pin ni de tin khin da le de ya a chaw de song de khu shi khin ma so yin like and share le pian a pin nai ba de. A lung be jesus tin ba de. Okay, that's when I go to Adobe Premiere Pro. I will show you how to do Adobe Premiere Pro. I will show you how to do footage by sign. I will show you how to do lesson. I will show you how to do Adobe Premiere Pro lesson 2. Lesson 2 is the same. I will show you how to do footage. I will show you how to do sequence. I will show you how to do sequence. I will show you how to do sequence. Sequence to solo yada pungan akong lo jono shimpya pe daw ma phit par. Okay da soe no sequence to khu ti saw ma phit da twa pine go daw de pine new new ga ni bi do di sequence so ra shi par de no di ga ni bi do le project to khu ti saw lo yada da number 1 a ni ne phit par de pine new sequence to khu ti saw lo yada dutiya a ni ne ja do control n ba control n ne ni bi do sequence to khu ti saw lo yada da soe na ni ti daw yi bo no na ni ti daw bi so naw de to khu a ja do di video clip bo mu ti bi do jono sorry di video clip bo mu ti bi do jono wa ni bi do di new sequence to khu ti saw lo ya ba de new sequence from video clip di video clip ga ni bi do sequence ti saw da ni lan so ro thong myo phit daw yi phit ba de naw de to khu a ja do jono re di video clip ma jono di ba ma chi la ma so list view shi ma list view pian di ni an le ma regularly thao we do new item sequence ro a shi ba de that's when ba ni myo phit daw yi so ro le myo phit daw yi bo no di lo myo le ni ya bi so ro naw the tani ja ro ba le naw the tani ja ro di ni an le ma new item ma sequence ro a shi ba de that's when nga ni bo no that's when sequence lou pon lou ni nga ni ne jono shin pya daw ra phit ba de that's when Adobe Premiere Pro ma sequence blo lou lou ya le so ra ti daw yi phit ba de jono da so yin di ga ni bi do sequence to khu yu lai ma no sequence to mo control n go nei bi do le sequence yu lo ya ba de da ja ro a lwe song ni lai ma phit ba de pro san san 3.4 so yin do jono ro a ni bi do shortcut a ni ne a kong long ya tha ma phit ba de အဲ့ခါကျရင်ကျွန်တော်တို့ကဘာကင်မရာနဲ့ရိုက်ထားတယ် DSLR နဲ့ရိုက်ထားလားအဲရိုက်ထားတာလားပေါ့နော်ဒီဒီ DSLR နဲ့ရိုက်ထားတဲ့ကင်မရာနဲ့ DSLR ကင်မရာနဲ့ရိုက်ထားတယ်ဆိုရင်တော့ DSLR အာ480ကိုဝင် 480 ကိုဝင်ပြီးတော့အဲ့ထက်မှာ1920 1080ဆိုပြီးတော့လေရှိမယ်နောက် 29.6 frame rate နဲ့နေပြီးတော့ကျွန်တော်ကနေပြီးတော့အဲရိုက်ထားတဲ့ဟာပေါ့နော်ဒါကြတော့နော်ကဲဒါဆိုရင်တော့ဒီထက်ကိုဝင်လိုက်တယ်အဲ1280တက်သူညာ80ပြီးရင်ကျွန်တော်ဒီနေရာမှာ30ပေါ့နော်တက်သူညာ80 30နော်တက်သူညာ80အဲ30 frame နဲ့နေပြီးတော့အလုတ်လုံးမယ်သို့မဟုတ် 25 frame နဲ့နေပြီးတော့အလုတ်လုံးမယ်ပေါ့နော်အဲ့လို့ဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီ sequence မှာ25 frame နဲ့အလုတ်လုံးမလား30 frame နဲ့အလုတ်လုံးမလားသို့မဟုတ် 20 လေး frame နဲ့နေပြီးတော့အလုတ်လုံးမလားဆိုပြီးတော့ကျွန်တော်တို့အဲမင်းစကြာရွေးချယ်လို့ရမှာဖြစ်ပါတယ်ကျွန်တော်ကတော့25ကိုရွေးထားတယ်တချို့အရီကင်မရာနဲ့ရိုက်ထားတယ်ဆိုရင်တော့အရီထင်းကိုဝင်တယ်အရီမှာဆိုရင် 1080p ရှိမယ် 1080p ရှိမယ်အဲ 2880p ရှိမယ်ပေါ့နော်ဒါဆိုရင်အရီမှာဆိုရင် 29.96 တော့နော်အရီအရီ30တော့နော်ဒီဘက်မှာဆိုရင် P version လေးတွေရှိတယ်29.96 frame တော့ပါလို့ရှိသေးတယ်ပေါ့နော်အဲ့ထက်ကိုဝင်ပြီးတော့လဲရွေးလို့ရတယ်ကျွန်တော်ကကြတော့ဒီမှာ25 frame နဲ့နေပြီးတော့အာ sequence တကူတည်ဆောင်မယ်နော်အဲ DSLR နဲ့ရိုက်ထားပါပေါ့နော်ပြီးရင် Canon နဲ့ရိုက်ထားတဲ့လူက Canon အဲနော် AVC HD ဆိုတာလေးရှိတယ်အဲအဲ့ဒီနေရာမှာ 1080i ဆိုတာရှိတယ် 1080p ဆိုတာလေးရှိတာပေါ့နော်အဲကျွန်တော်အဲ့ဒါလေးတွေကိုမရွေးဘူးဒါလေးတွေကိုလည်းပြန်ပိတ်ထားမယ်ဒါလေးတွေကိုလည်းပြန်ပိတ်ထားမယ် DSLR ထက်ကကျွန်တော်25 frame နဲ့နေပြီးတော့အလုပ်လုပ်မယ်အဲ့လို့ဆိုရင်ဒီမှာရွေးမှာပေါ့နော်ရွေးပြီးရင်ဒီနေရာမှာ sequence 3လို့ပဲသူကပေါ်တယ်ကျွန်တော်ကအဲ့နေရာမှာ sequence name ကိုနာမည်ပေးမယ်အဲ Adobe Premiere Lesson ဆိုပြီးတော့နာမည်ပေးလိုက်မယ်
Adobe Premiere lesson ဆိုပြီးတော့နာမည်ပေးလိုက်အောင်ပေါ့နော်ပြီးရင် setting ထည့်အောင်ဝင်မယ်ပြီးရင် setting ထည့်မှာကျွန်တော်ကနေပြီးတော့ဒီ setting ထည့်မှာဆိုတော့ editing mode က DSLR နော် time base က25 frame per second နော်တက်တာဆိုရင်အခုဒီနေရာမှာ setting မှာအရေးကြီးတဲ့တစ်ချက်ကကျွန်내ဟာလေကတော့အကုန်လုံးကျွန်တော်ရွေးထားတဲ့အတိုင်းပဲဖြစ်ပါတယ်နော်ဒီနေရာမှာနော်အဲ what color space က red 709နဲ့သွားမယ်အဲပြီးရင်အဲဒီ sample audio မှာ 6800 ပေါ့နော်အဲ display format မှာ audio samples နဲ့နေပြီးတော့အလုပ်လုပ်မယ်ပြန်ဒီနေရာမှာဝိမာ120 high မှာကြတော့ 1080 ဆိုတာဒါ full hd resolution ကိုကျွန်တော်ယူထားခြင်းဖြစ်ပါတယ်နောက်ထပ်တစ်ခုကဒီအဲ maximum render quality ပေါ့နော် maximum render quality ကိုအမှန်ရှင်းပစ်ထားရမှာပေါ့နော်အဲ setting of optimize rendering preferences memory is highly recommended ဒါလေးကိုဖွင့်လိုက်မယ်ဆိုရင်လည်းသူကပြောတာပေါ့နော်ကျွန်တော်တို့ editing လုပ်တဲ့အခါမှာကြတော့သူကဒီ memory အားတွေနောက်ဒီ set အားတွေကိုအသုံးပြုတယ်ပေါ့နော်အဲ့လိုမျိုးပြောခြင်းဖြစ်ပါတယ်ဒါကြတော့ပြန်ဖြုတ်ထားမယ်ဆိုရင်လည်းဖြုတ်ထားလို့ရတယ်နော်ကြည့်တာဆိုရင်အခုရပြီဒီအနေထားလေးရလာပြီနောက်ထပ်တစ်ခုကကျွန်တော်အခုအသုံးပြုလိုက်တဲ့ sequence ကိုအခုဒီမှာအသုံးပြုလိုက်တဲ့ sequence ပေါ့နော်ဒီမှာ sequence name ကိုနာမည်ပေးမယ်အဲ premiere pro premiere adobe premiere lesson Adobe Premiere lesson ဆိုပါတော့နော်ဒါကြောင့်နာမည်ပေးမယ်ဒီလိုမျိုးပေါ့နော်နာမည်တခုပေးထားမယ်ပေါ့နော်ပြီးရင် setting ထည့်ဝင်မယ်အဲ့နေရာမှာကျွန်တော်တို့ကနေပြီးတော့နောက်ထပ် project တွေအလုပ်လုပ်တဲ့အခါမှာကြတော့လေ sequence ကိုနေပြီးတော့ဒီလိုမျိုးတစ်ခါထည့်ရွေးတစ်ခါထည့်ရွေးပေါ့နော်အလုပ်တစ်ခါလုံတိုင်းသူက sequence တစ်ခုရွေးအလုပ်တစ်ခါလုံတိုင်း sequence တစ်ခုရွေးရမယ်အဲ့လိုမျိုးမဟုတ်ဘူးကျွန်တော်တို့ကနေပြီးတော့အဲ့ဒါကိုတစ်ခါတည်း sequence တစ်ခုတိစောက်လိုက်ပြီဆိုရင်အဲ့ဒါကို custom အနေနဲ့ကျွန်တော်အမြဲတမ်းသုံးမယ်ပေါ့နော်ထက်ကမလုပ်ကြတော့အဲ့ဒီ sequence ကိုပဲအမြဲတမ်းသုံးမယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့ save preset လုပ်ထားပေးရမှာဖြစ်ပါတယ် save preset လုပ်လိုက်မယ် save preset save sequence preset နော်ကျွန်တော်တို့ကိုပိုင် sequence တစ်ခုလုပ်တာဖြစ်ပါတော့နော်အဲ့ဒီမှာအဲ့ဒီမှာကြတော့နာမည်တစ်ခုပေးမယ် YouTube video ဆိုပြီးတော့နာမည်ပေးလိုက်မယ်YouTube videos YouTube video lesson ပေါ့နော်ဒါ sequence name ကတော့မိမိစိတ်ကြိုက်နာမည်ပေးတာဖြစ်ပါတယ်ကျွန်တော်အဲ့နေရာမှာ description မှာနည်းနည်းလေးထပ်ဖြည့်ရှင်တာတွေရှိတယ်ဒီ sequence မှာကျွန်တော်အသုံးပြုထားတဲ့ဟာကြတော့time base က20ဟိုပါပေါ့နော်frame rate က25 frame 25 frame နဲ့အလုပ်လုပ်တာလုပ်တာပေါ့နော် 25 frame နဲ့အလုပ်လုပ်တယ်နောက်တစ်ခုက1920ပေါ့နော် 1920 အမြောက် 1080 ဆိုပြီးတော့ဒါ resolution ကိုပါသူကပြောထားတာဖြစ်ပါတယ် audio sample က68006800ပေါ့နော်နောက်ပြီးတော့ဒီ project ကဘာအတွက်လဲဒီ sequence ကဘာအတွက်လဲ for sorry for youtuber YOU DUBER YouTuber တွေအတွက်ပေါ့နော် YouTubers and learners LEARNERS learnersfor youtubers and learners ပေါ့နော်youtuber တွေအတွက်နောက်ပြီးတော့သင်တန်းသားတွေအတွက်ဆိုပြီးတော့ကျွန်တော်ကဒီ sequence ကိုတိစောက်တယ်ဆိုပြီးတော့ဒါကောင်းမယ်သို့မဟုတ် description မှာရေးမယ်ဒါကြတော့မင်းမစကြရေးလို့ရတယ်ပြီးရင် okay နှိပ်ပေးရမှာပေါ့နော်ဒါဆိုရင်ကျွန်တော်တို့အတွက်ကြတော့ဘာဖြစ်သွားပြီလဲဆိုတော့ဒီ sequence setting မှာ youtube video lesson ဆိုပြီးတော့custom sequence setting တခုရတော့ဖြစ်ပါတယ်အဲ့ setting ကိုပဲကျွန်တော်တို့ကရွေးလိုက်မယ်တခြားဟာတွေကျွန်တော် sequence တခုတည်ဆောင်းမယ်ကြံတိုင်းဒီကနေပြီးတော့တော့လိုက်ရုံပဲပေါ့နော်အဲ့လို့ဆိုရင်ဒီက sequence custom sequence ကိုမလိုချင်တော့ဆိုရင် delete နဲ့လုပ်လို့ရတယ်ပေါ့နော် delete နဲ့လုပ်လိုက်ရင်တော့ custom sequence ကမရှိတော့ပေါ့နော်ကြည့်တာဆိုရင်တော့ဒီ setting ဘိုင်းကိုလည်းနားလေတော့မယ်လို့ထင်ပါတယ် tracksတွေ့ကြတော့ကျွန်တော်ဒီ sequence တစ်ခုကိုတည်ဆောင်လိုက်တဲ့အခါကြတော့ဒီ sequence ထဲမှာ track ဘယ်နှခုသုံးမလဲအဲ track ကအတိုးအလျှော့လုပ်လို့ရတယ်ကျွန်တော်ကဒီမှာ၄ခုသုံးမယ်သို့မဟုတ်၅ခုသုံးမယ်ဆိုရင်၅ track ပေါ့နော်အဲ၅ track 5ခုထည့်မယ်အဲ့လိုမျိုးပြောတာဖြစ်ပါတယ်
ตัวมอทรัคตะคู่เบ่ทิ้มมั้ยตัวมอนักคู่เบ่ทิ้มมั้ยอะไรမျိုးဆိုရင်လဲဒီမှာလုပ်ပေးရမှာဖြစ်ပါတယ်ကျွန်တော်ကတစ်ခုเบ่ทิ้มมั้ยဆိုရင်တစ်ခုเบ่ရွေးมั้ย 1 เออสตีริโอเออสตีริโอရှိမယ်မာဒီရှင်နဲ့ရှိမယ်မော်ဒူရှိမယ်စတီရီယိုကိုပဲရွေးထားပေးရမှာဖြစ်ပါတယ်နံပါတ်ရှင်နယ်နံပါတ်ရှင်နေမှာကြတော့သူကအော်တိုမက်တစ်2လို့ရွေးထားတယ်ဒါဗီဒီယိုမှာဗီဒီယို 1 track ဒီထရက်တခုကိုဖြတ်ချက်နေဆိုရင်ဘယ်လိုမျိုးဖြတ်လို့ရလဲပေါ့နော်အဲဖြတ်လို့ရသလားဆိုတော့ကျွန်တော်ကနေပြီးတော့ဒီကနေပြီးတော့ကြည့်မှန်အဲဒါပန်ဘေးလန့်ပေါ့နော်ဒါကြတော့ဒီမှာအနှုတ်လက္ခဏာလေးပေါ်ရင်ကျွန်တော်ဖြတ်လို့ရမှာပေါ့နော်ဒါအခုကကြတော့သူကအနှုတ်လက္ခဏာမပေါ်ဘူးနော်မပေါ်ရင်ကျွန်တော်တို့ကနေပြီးတော့ဖြတ်လို့မရဘူးတိုးလို့ရတယ်ဒီ audio track ဟုတ်ပါတော့နော်အဲ new sequence လို့ပဲ new sequence sorry new sequence မရတော့ဘူးအဲ one track TRS again one track sequence လို့ပဲရေးလိုက်မယ် SQUE SA when track sequence ဘာဘူဂျိုဝင်ပေါ့နော်ပြီးရင် description မှာအတူတူပဲ 25000 friend ပြီးရင်ကျွန်တော်ကနေပြီးတော့တကို20 resolution ကအမြောက်တက်သူညာ80 resolution နဲ့သွားမယ်ပြီးရင်ကျွန်တော်ကဒါကြတော့ဘာအတွက်လဲအဲ့လိုမျိုးပေါ့နော်full hd fu hd resolution နဲ့သွားမယ်ပြီးရင်နောက်ထပ်ဒီ description မှာရေးလို့ရတာပေါ်မှာ students sdud and ds students format student ကျွန်တော်အကြောင်းသားများအတွက်ဆိုပြီးတော့ဒါ description ဒီမှာထည့်မယ်ပြီးရင် okay လုပ်မယ်ကြည့်တာဆိုရင်တော့နောက်ထပ် sequence တကူကြားလာမှာဖြစ်ပါတယ် custom sequence မှာနှစ်ခုရှိနေမယ် 1 track မဟုတ်ပင်နဲ့သူက track တွေအများကြီးပေါ့နော်သူကဒါကြတော့ 1 track နဲ့သွားမယ်ကဲဘယ်လိုမျိုးသွားသွားလို့ရတယ်ပြီးမှနောက်ထပ်တိုးကျင်နေဆိုရင်တိုးလို့ရတယ်အဲဒီ track နှစ်ခုဒီ sequence နှစ်ခုကိုကျွန်တော်ကမလိုချင်တော့ဆိုရင်ဒီကနေပြီးတော့ဖြတ်လို့ရတာပေါ့နော်ဒါမှမဟုတ်ကျွန်တော်ဒီ sequence တစ်ခုကိုတင်ထားမယ်ဆိုတော့မဖြတ်တော့ဘူး okay ပေးလိုက်မယ်ကဲအခုကြတော့ sequence တစ်ခုရသွားပြီ sequence တစ်ခုရသွားပြီဆိုတ
tinh thà lo yar đó cha cha đồ xô lê để lo bê lo yar đi làm việc này đa lê tham ấy đa lê giờ đó sẽ chạy bộ nó custom custom lo bộ tuệ bê phi pa đấy thì em nhớ đó bây giờ đó đi nam à đi timeline mà lo lo đam lo để show giờ đó timeline nam à về thà giờ bà đấy tôi ở địa phương của chú thà bên mày lo đồ lo thà bà mày icon view của chú thà bà đấy nó thì phải có hàng lề để alien na lề tao ấy còn nó đi nãy mà đi video clip lề rồi nãy mình video search vào mà lề shop lề rồi nó đã chờ rồi cho nó anh video nào thế thế xem bây giờ mình đang hiện lề để mà bắt đầu mà đi phá đấy cái đó giờ rồi tuba lô khoa vậy đấy tuba nó tuba tu lề để tên thằng này bắt em lô tuba nó đi tuba mà giờ rồi bắt em pola lề số rồi đi selection tu giờ rồi vui nó selection 2 jaro bui di phe ma jaro a no a di athe ko wan lai da kha jaro thruslet forward a no thruslet backward 2 a la jaro ship a da she ko do ma nau ko selat mat ma she ko selat mat ma nau ko selat mat ma ai lo so yin a ship a so bi daw mat tha pa ya ma phit par lo no pi yan nau tha de khu a jaro report delete report delete ma jaro ba shi le so ra b no rolling id ma so yin n no race stretch 2 or now that ko c ba razor 2 lo le kho de blade 2 lo le kho de pyo ma swen phyat phyat taw de ho a paw no phyat man taw man so de 2 le phit par de razor 2 now that ko a ja ro slide slip 2 slide 2 so bi na khu shi de slip 2 slide 2 ai 2 rin na patat bi lo le jano now that video tin khin da phai ne de ma tu tin khin da le de ma yau la lo shin shin pya au ma phit par de na bi lo di phe ma shin po la da pan 2 rectangle 2 ellipse 2 so bi lo po la de a mya yi po la da paw no pi yan di ma shin hand 2 zoom 2 ta chou ja lo pan 2 lo le kho da paw no pan so ra ja lo left wa kho da phit par de hand 2 lo le kho de no pan lo le kho de hand 2 lo le kho de paw no da zoom 2 lo le kho de da ja lo di company bọn nó đi Adobe Premiere Pro Corporation Adobe Premiere Pro Company anh em biết rồi, tụi anh tham gia thà để share lại được về phía bạn, tụi nó tham gia thà để share lại được bọn mua video cho nó rồi anh em biết rồi, like video thông chụp bia ra về phía bạn, cái đó xem nào thế được khu bộ là giờ là type 2 ba, type 2 mà năm nhiêu ba bạn, horizontal type 2 bọn nó, type 2 vertical type 2 số video type 2 năm nhiêu ba đấy, type 2 vertical type 2 so bi lo po la da paw no a la le ja lo ba shin myin le Adobe Premiere Pro a song la le be phit par de ka da so yin do akhu di sequence ti saw da ne patat bi lo tor tor le ko na le mi lo tin par de ka da so yin do akhu di sequence ko ti saw pi daw ye so yin chano lo a ni bi lo di sequence ko ma lo chin u phyat chin da paw no di sequence ti khu ko ma lo chin u ai sequence ga be niya ma yaung ne le define tin ma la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  ကျွန်တော်တို့ကနေပြီးတော့ဒီဖိုးဖိုးတာကိုဖွင့်ပြီးတော့အလုပ်လုပ်တာမလို့ဒီဖိုးတာအထစ်ကိုအဲ့ဒီ sequence ကဝင်တော့ပါလားဟောဒီမှာ sequence လေးကဝင်တော့ဒီ sequence ကိုကျွန်တော်ကဒီဖိုးတာအထစ်မှာမထည့်တာကိုမထည့်ရှင်ဘူးမထားရှင်ဘူးကျွန်တော်အပြင်ကိုထုတ်ရှင်နေဆိုရင် regulator ပြီးတော့ canon ယူပါတယ်ခန္ဓာယူပြီးတော့ကျွန်တော်ကအပြင်ကိုထုတ်လိုက်မယ်ဒီနားလေးမှာ regulator ပြရှာလိုက်ပါမယ်အင်းဒီ sequence ကကျွန်တော်တို့တွဲဒီဘက်မှာပေါ်နေတဲ့ sequence ပဲဖြစ်ပါတယ်ဟောဒါမျိုးလေးပေါ့နော်အဲဒီ sequence name ကိုကြတော့ကျွန်တော်တို့ကဒီဘက်မှာတွေ့ရလဲဆိုတော့ Adobe Premiere Lesson ကိုဘိုကျော်ဝင်းဆိုတဲ့ဒီ sequence နေရာမှာတွေ့ရမယ်နော်အဲဒီ sequence ရဲ့အပေါ် button လေးမှာတွေ့ရမှာဖြစ်ပါတယ်ကဲနောက်ထပ်တစ်ခုကဒီ sequence ကိုဗီဒီယိုလေးတွေဘယ်လိုမျိုးထည့်လို့ရလဲဆိုတဲ့သင်ခန်းစာလေးကိုနောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လေးစုံတွဲကြပါမယ်เนาะနောက်ထပ်ရှင်းပြမှာဖြစ်ပါတယ်ကျွန်တော်ကဒီဗီဒီယိုအထင်းမှာကြတော့အသေးစိတ် sequence တစ်ခုကိုဘယ်လိုမျိုးတည်ဆောက်မလဲဒီ sequence ထင်းမှာကျွန်တော်တို့ကနေပြီးတော့ဘာတွေလုပ်လို့ရလဲနောက်ပြီးတော့ sequence တစ်ခုကိုကိုတိုင်ဘယ်လိုမျိုးဖန်တီးမလဲအဲ့ဒီ sequence ကတော့ကျွန်တော်နောက်ထပ်ပြန်သုံးလို့ရအောင်အတွက်save preset လောက်တဲ့အနေအထားလေးတွေကိုကျွန်တော်ရှင်းပြပေးတော့တာဖြစ်ပါတယ်။ဒါဆိုရင် sequence နဲ့ပတ်သက်ပြီးတော့ဒါအကုန်ပဲဖြစ်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်။အားလုံးဘိုင်ဘိုင်။